အောင်ဟာမြန်မာစားသောက်ကုန်ကုမ္ပဏီတစ်ခုရဲ့ Production Development Head တယောက်ဖြစ်ပြီးအိန္ဒိချင်းနိုင်ငံများကြီးအောင်မြင်ချက်ကြားနေပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့ရတဲ့အခက်အခဲတွေကိုလေ့ကျင့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အတိတ်ကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှန်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။ဒီညတော့ကိုထပ်ပြီးစစ်တဲ့ချိန်မှာနှမျိုးစစ်နိုင်တယ်။တကူကရှင်းကန်းကိုလာတယ်။ရှင်းကန်းအခုဒီမှာတောင်းမှမနှပိုင်းဖွင့်နေ။အိမ်ကမင်းက်စာစားလာတယ်။မင်းက်စာစားပြီးရှင်းကန်းကိုလာတယ်။လာတဲ့ချိန်မှာကျုံသူလိုပဲဖောက်ပြလိုက်တယ်။အော်ဒါမှမဟုတ်ညနေစီကောင်သွားတယ်ကျုံသူလိုပဲဖောက်ပြလိုက်တယ်။ random blood sugar ပေါ့အဲ့လိုဖောက်တာလည်းဖြစ်နိုင်တယ်။ဒါမှမဟုတ်လို့ရှိရင်လည်းမနေ့သွေးဖောက်မယ်ဆိုပြီးညတည်းကအနည်းဆုံးည10နာရီနောက်ပိုင်းဘာမှမစားတော့ဘူး။ရေကတောက်လို့ပေါ့ရေတော့တောက်လို့ရတယ်။ကျန်တဲ့အစားအစာဘာမှမစားတော့ဘဲနဲ့မနေ့စောစီးလာပြီးတော့ fasting ပေါ့နော်ကျွန်တော်လာဖောက်တယ်။အဲ့လိုဖောက်တာလည်းဖြစ်နိုင်တယ်။အဲ့တော့ညအစာဘာမှမစားဘဲနဲ့မနေ့ကိုစောစီဘာမှမစားခင်မှာလာဖောက်လို့ရှိရင်သွေးကြော126မီလီဂရမ်126 116ထက်ကျော်ရင်အဲ့ဒါသွေးကြောပဲเนาะသွေးကြောနဲ့စီးကြောအတူတူပဲဘာကြောင့်လဲဆိုတော့သွေးထဲမှာချိုနေပြီးတော့နှလုံးကညှစ်ထွက်လိုက်တဲ့သွေးတွေကကြောက်ကကိုရောက်သွားတဲ့ချိန်မှာအဲ့မှာစီးဖြစ်လာတယ်အဲ့တော့သွေးရချိုနေတော့အဲ့ရဖြစ်လာတဲ့စီးရလည်းချိုနေတယ်အဲ့ကြောင့်စီးကြောတကယ်တော့စီးကြောနဲ့သွေးကြောယောဂအတူတူပဲအဲ့တော့မနေ့အစာမစားခင်သွေးကြောဖောက်ကြတယ်126ထက်ကျော်နေရင်အဲ့ဒါစီးကြောသွေးကြောယောဂပဲအဲဆိုတော့ကျုံတလူမျိုးပေါ့ကျုံတဲ့ချိန်မှာကျုံတလူမျိုးဖောက်ထလိုက်တယ်အဖေကိုနော်နေ့လယ်ပိုင်းမှာသွေးကိုအာစစ်ပေးတယ်အဖေသွေးကြောကောင်းရင်လားဆိုဖောက်ကြတယ်ငါအမေပါရှိတယ်ငါတော့ဘယ်လိုနေလဲမသိဘူးနေ့လယ်စာတော့စားပြီးနေပြီငါတော့ဘယ်လိုနေလဲမသိကျုံတလူမျိုးကိုယ့်အကကောက်ဖောက်ကြလိုက်တယ်ဟာအဲ့တော့မှကျုံတလူဖောက်တဲ့ချိန်မှာသွေးကြော200တဲ့ကျုံနေရင်200တဲ့ကျုံနေရင်အဲ့ဒါစီးစားစီးကျူသူကျူယောဂပဲအဲ့တော့ပြန်ပြောရမယ်ဆိုရင်နှစ်ခုနော်အစာမစားဘဲနဲ့ဆင်းရင်126တဲ့ကျော်နေရင်စီးကျူနော်စီးကျူသူကျူဒါမှမဟုတ်ကျုံတလုံးမျိုးပဲဖြစ်ဖြစ်အစာစားပြီးမှဖောက်လွဲဖြစ်ဖောက်လို့200ကျော်နေလို့ဆင်းရင်စီးကျူသူကျူယောဂအဲ့တော့အဲ့ဒါမကျော်ဘဲနဲ့စီးကျူသူကျူယောဂလို့ပြောလို့မရဘူးအဲ့ကျော်ရမှလည်းအနည်းဆုံးနှစ်ခါဆစ်ပြီးတော့အနည်းဆုံးနှစ်ခါသလုံးများနေမှစီးကျူသူကျူယောဂလို့ကျွန်တော်တို့သတ်မှတ်ခြင်းဖြစ်တယ်နောက်တစ်ခါတည်းဖောက်တယ်အခုတစ်ခါတော့တက်တယ်နောက်တစ်ခါကျတော့မဖောက်ဘူးနောက်တစ်ခါဖောက်တော့လည်းမတက်ဘူးအဲ့ဒါဆိုတော့စီးကျူသွေးကျူယောဂပြောလို့မရဘူးအဲ့တော့ယောဂလက္ခဏာရှိရင်ရှိမယ်မရှိရင်မရှိဘူးတို့ကလည်းသွေးချိုခြင်းကဒါလေယောဂရှိတယ်လို့သတ်မှတ်နေတယ်ဖြစ်တဲ့အတွက်ကြောင့်သွေးချိုကိုဆိုတော့အစာမစားဘဲနဲ့လည်းဖောက်ကြည့်လို့ရတယ်အစာစားပြီးတော့ဖြစ်ကျုံတလူမျိုးကောက်ဖောက်ကြည့်လိုက်လည်းရတယ်အဲ့ဒါနဲ့အခုခေတ်မှာပို့ပြီးတော့အဲ့ဒါတွေလည်းပို့ပြီးမှန်တာသွေးကသွေးရသွေးကြောထဲမှာသွေးအရေးကြီးတွေရှိတယ်။နောက်သွေးအခဲပိုင်းတွေရှိတယ်။သွေးအရေးကြီးကဘာလို့လဲဆိုခန္ဓာကိုယ်မှာသွေးကိုလှက်ပတ်နေအောင်လို့သွေးအရေးကြီးတွေကရေဆိုတော့စီးဆင်းတာပေါ့။တည်ပေးတယ်။အဲ့တော့ကျွန်တော်လက်ထိတ်ကိုသွေးဖောက်တယ်။ကျွန်တော်ဒီကနေ့ပြီးတော့သွေးဖောက်တယ်ဆိုတာအဲ့ဒီသွေးအရေးကြီးထဲမှာရှိတဲ့သွေးကြူဓာတ်ကိုကျွန်တော်သတ်မှတ်ခြင်းဖြစ်တယ်။ဒါပေမဲ့ယခုခေတ်မှာအဲ့ဒါတည်းပို့ပြီးတော့အဲ့ဒီသွေးအရေးကြီးတွေပြီးတော့အမှတ်ရှိတဲ့သွေးအခဲသွေးနီဥပေါ့သွေးနီဥထဲမှာရှိတဲ့သွေးကြွဓာတ်ကိုတိုင်းကြည့်လို့ရတယ်အဲ့ဒါကို HbA1c လို့ခေါ်တယ်เนาะသွေးနီဥထဲမှာရှိတဲ့သွေးကြွဓာတ်အဲ့ဒါကသွေးနီဥရဲ့တက်တန်းသွေးနီဥကခန္ဓာကိုယ်ထဲမှာစဖြစ်ပြီဆိုရင်တက်တန်း120ခန်းတယ်120ခန်းတော့အဲ့ရေပောင်း120ဒေါ်ထဲမှာရှိတဲ့သွေးကြွဓာတ်ကိုသူကပြရတယ်ဆိုတော့သွေးလက်ထိတ်မှာသွေးဖောက်တယ်ဆိုတော့အခုဖောက်လိုက်တဲ့အချိန်မှာအခုမနေ့9:25အခု9:25မှာရှိတဲ့အချိန်ကိုပြရတယ်နော်ဟိုအားကြတော့ဖောက်လိုက်လို့ဆိုရင်လွန်ခဲ့တဲ့ရက်ပေါင်း120ဒေါ်လာမှာရှိတဲ့သွေးကြောဓာတ်ကိုပြရဲလီလာတာကာလမှာရှိတဲ့ပမာဏကိုပြရဲအဲ့ဒါပို့ပြီးတော့မှန်တယ်လို့ယူဆတယ်အဲ့ဒါဖောက်ကြည့်လိုက်လို့ရှိရင်သူကရာဂိုင်နှုံးနဲ့လာတဲ့6.5ရာဂိုင်နှုံးတဲ့ကြော်ရင်ရှိသွေးကြောစီကြောယောဂအဲ့တော့စီကြောသွေးယောဂရှိလားမရှိလားတတ်မှတ်ဖို့ပြန်ပြောမယ်ဆိုရင်အရေးကြီးလို့ထပ်ထပ်ပြီးပြောနေပါတယ်အစာမစားခင်ဖောက်ရင်126အစာဖောက်စားပြီးတော့ကျုံတို့ချိန်မှာဖောက်လိုက်ရင်200နောက်လက်ထိတ်ကိုမဟုတ်ဘဲနဲ့ဟိုသွေးဥနီဥရေရရှိတဲ့သွေးကြွဓာတ်ကိုအဲ့ဒါတော့လက်ထိတ်ကဒီကလက်ကနေပြီးတော့သွေးဖောက်ဖောက်လို့ရှိရင်6.5ရာဂိုင်နှုန်းနဲ့ကျော်လို့ရှိရင်စီးကျူသွေးကြွယောဂအဲ့ဒါဆိုရင်တော့အဲ့ဒီပုံကိုများသည်သက်ဆိုင်ရာဆောင်မန်းနဲ့ပြပြီးတော့စီးကျူသွေးကြွယောဂနဲ့ဆိုင်သောအစာတောက်အနေထိုင်နဲ့ကုထုံးဆေးဝါးကိုမလွဲမသွေသာသုံးရမှာဖြစ်တယ်နော်ကျွန်တော်ကတော့ဒိုင်ယက်လေးပဲလုပ်နေတယ်ကျွန်တော်ဒိုင်ယက်လေးနဲ့ကွန်ထရိုးလုပ်နေတယ်အစားအသောက်လေးရှောင်နေတယ်
ကိုကိုကိုမညာပါနဲ့ကိုကိုကိုညာလဲမညာပါနဲ့နော်ဘယ်လောက်ထိရှောင်နိုင်မှာမလို့လေပြောကြည့်ဆိုရင်နောက်ပိုက်ကြဘာတွေတဲ့တယ်မတဲဘူးကျွန်တော်ပြောပါမယ်အဲ့တော့အများကြီးကတော့ငားရခိုင်နှုတ်တဲ့မပူဘူးတဲ့ငားရခိုင်နှုတ်တဲ့မပူဘူးကိုပိုက်ကိုအစားတောင်းနဲ့ရှောင်နဲ့လေ့ကျင့်ခန်းလုပ်ပြီးတော့ကုလို့ရတယ်ဆိုတာယောဂါစားဖြစ်ကစားပဲအဲ့ဒါလူတရားမှာငားရောက်ပဲအောင်မြင်တယ်အများကြီးကတော့
ုကတော့195ရာခိုင်နှုန်းကတော့ဆေးဝါးတစ်ခုမဟုတ်တစ်ခုလူမာကြီးပဲဖြစ်တဲ့အတွက်တက်ကြွန်းနားလည်သောဆံဝင်နဲ့ပြဖို့လိုပါတယ်ဘယ်နာနေပြီးတော့ဖြန့်ငါးကောင်ကောင်းနေနော်ဟိုကနေပြီးတော့ဟိုတရားကျူစင်ကိုင်းတဲ့တရားမကိုက်ကောင်းနေငါပြားမီဆွဲဆွဲကောင်းနေအခုအာဗာလေကျဲပဲကောင်းနေအခုခွေးလျားသီးစီကောင်းနေဟောကျွန်တော်ကောက်ကွင်းမှာဆိုမော်ဂနီစီကောင်းနေအဲ့လိုမျိုးတွေလက်တဲ့တွေလုံးဝစမ်းပြီးတော့တောက်နေတာကုနေတာလုံးဝမလုပ်ပါနဲ့အဲ့ဒါဘာတိလဲဆိုတော့ကို့မှာယောဂရှိရတဲ့အတန်းတိတိရောက်မကူတာကို့ဘာကြီးကိုယောဂတွေကိုကိုဒုက္ခရောက်လုံနေတာနဲ့အတူတူပဲဖြစ်ပါတယ်အဲ့တော့သွေးကြွတက်ရှိပြီလို့ကျိန်းနေရင်ဆိုရင်တက်ချာနှောင်းဝင်သောဆရာဝန်နဲ့တေရှာတိတိကြီးကပြသပြီးတော့ကုသဖို့လိုပါတယ်အဲဆရာပြောတဲ့သွေးကြွတက်မှမပါသေးဘူးဆရာဟုတ်တယ်နောက်တစ်ဆင့်ကျွန်တော်ပြောဖို့လိုပါတယ်အလယ်မှာရှိတဲ့ဟာပေါ့ရှိရသွေးကြွယောဂက၃မျိုးဖြစ်နိုင်တယ်လုံးဝလူကောင်းလုံးဝလူကောင်းဖြစ်နေတဲ့သွေးကြွတက်နောက်အုပ်စုတစုကတော့အစုံဆုံးကရှိရသွေးကြွယောဂဖြစ်နေတဲ့လူအဲ့ဒီနှစ်ခုရဲ့ကြားထဲမှာဂျာကာလစကူးမကူ intermediate hyperglycemia လို့ခေါ်တယ်เนาะအဲ့ဒါကိုကျွန်တော် pre diabetes ရှိကြရဲ့ကနဦးအဆင့်မှာရှိတဲ့လူတွေလည်းရှိတယ်အဲ့ဒါတွေလည်းကျွန်တော်တို့ရှိတယ်အဲ့တော့အရေးကြီးလို့ကျွန်တော်ဒါကိုအချိန်ယူပြောနေခြင်းဖြစ်ပါတယ်အဲ့တော့ကနဦးအဆင့်မှာရှိတဲ့လူတွေအဲ့ဒီလူတွေကဗမာပြည်မှာကျွန်တော်တို့စမ်းသပ်တော့ခါကျတော့ဗမာတပြည်လုံးမှာကျွန်တော်လူကြီး50နဲ့တန်း 51.4 တန်းရှိတဲ့တက်ဂရစ်2000နဲ့2012မှာ12ခုနှစ်မှာ2014မှာကျွန်တော်စစ်တက်ကိုနှစ်ပမောဟကျုပ်ဘွားနဲ့ဗမာတပြည်လုံးကတိုင်းပြည်နဲ့14ခုတုံးမှာကျွန်တော်စမ်းကြည့်တော့ရှိကျိုသွေးကျိုယောဂါလို့သတ်မှတ်နိုင်တဲ့လူက 10.5 ခိုင်နှုန်းရှိတယ်လူတရာကိုပေါ်လိုက်စရင် 10.5 ခိုင်နှုန်းရှိတယ်အဲ့ဒါတည်းပို့ပြီးကြောက်ဖို့ကောင်းတာကဆရာပြောတဲ့စီကျိုမဖြစ်သေးဘူးဒါပေမဲ့ပုံမှန်လဲမဟုတ်တော့ပဲစီကျိုဖြစ်တော့မယ်ဆိုပြီးတော့တာစုနေတဲ့ဆိုင်ပြင်းနေတဲ့ pre diabetes ဆိုပြောတဲ့လူက 19.9 ရာခိုင်နှုန်းဆိုအနည်းစားလို့ပြော20ရာခိုင်နှုန်းဆိုစီးကျွတ်သွေးကျွတ်ယောဂက10ရောက်ရှိရဆိုရင်စီးကျွတ်သွေးကျွတ်ယောဂမဖြစ်သေးတော့ညာလဲဖြစ်ဖို့တာစုပြီးတော့သွေးကျွတ်ဓာတ်များနေတဲ့လူကနောက်တက်20ရာခိုင်နှုန်းရှိတယ်အဲ့တော့ဗမာပြည်မှာအနည်းဆုံး 2.5 တန်းသောသူတို့ဒီစီးကျွတ်သွေးကျွတ်ယောဂရှိနေတယ်အဲ့ဒါဆိုရင်2.5တန်းဒီစီးကျွတ်သွေးကျွတ်ယောဂဖြစ်ဖို့အတွက်ကိုตาสุวีนี่แหละไอ้ดิหลูเนี่ยอิมแพนเยี้ยจี้เลยบาจ่องเยี้ยจี้เลยสรุปไอ้ดิหลูเนี่ยโซซี้ชาพวยพอทุบพี่รอเราต้าทาลงยาเลยไม่ผิดอ๋อเรา60ยาไกลนูเราต้าทาลงยาเลยเนาะกันไสอุดุอาหารเนาะโยคะผิดตาโอดาเราพยาก็เลยที่ขอเลยกันไสอุดุอาหารไอ้แท้มากันสรุปเราดิเกตเนี่ยสรุปเนาะจีนว่าเจเนติกว่าบีซ่าว่าอะแล้ววีซ่าอาภิญปาราတော့ရှိတယ်နောက်ปันวินจินว่ากันไสอุดุอาหารဥဒ္ဓဟာရဆိုတာပတ်ဝန်းကျင်အချက်တွေပေါ့ကျွန်တော်တို့အစားအသောက်နဲ့နေထိုင်နေပေါ့နော်ဒါတွေက60ရာခိုင်နှုန်းကျွန်တော်တားထားလို့ရတယ်ဒါပေမဲ့သူ့ထက်မှဗီဇပြောင်းလဲသွားပြီးတော့ဖြစ်လာတာကိုတော့ကျွန်တော်တားလို့မရဘူးအဲ့ဒါ40ရာခိုင်နှုန်းရှိတယ်ဘာပြော60ရာခိုင်နှုန်းကာကွယ်လို့ရတယ်ဆိုတာနေတဲ့ပမာဏမဟုတ်ဘူးအဲ့ဒီလူတွေကိုတိထားဖို့လုပ်တယ်မနေ့ကဖောက်ကြည့်လိုက်တယ်တရားနဲ့30တဲ့ကျော်တယ်မနေ့ကတရား30ကျက်ကျော်တယ်ဒါပေမဲ့126မကျော်သေးဘူး126မရောက်သေးဘူး125ပဲရှိတယ်အဲ့ဒီလူတွေကို pre diabetes စီကျိုရဲ့ကနဦးအဆင့်မှာရှိတဲ့လူတွေလို့သတ်မှတ်ဖို့လိုတယ်စားပြီးတော့ဓမ္မမို့ကြုံတဲ့ချိန်မှာသွားဖောက်လိုက်တယ်200မကျော်ဘူး200ကျော်ရင်စီကျိုသို့ပါဆိုညာလဲဖောက်လိုက်တဲ့ချိန်မှာ140ကျော်တယ်ဒါပေမဲ့196လောက်ပဲရှိသေးတယ်200မကျော်သေးဘူးအဲ့တော့140နဲ့196ကြားတဲ့ရှိတဲ့လူကိုလဲ pre diabetes လို့သတ်မှတ်တယ် nowသွေးနီဦးထဲမှာရှိတဲ့သွေးကြွကိုတိုက်ကြည့်လိုက်လို့ရှိရင်လေ 5.6 အထက် 6.5 မရောက်သေးဘူး 6.4 ကြားထဲမှာရှိတဲ့လူကို pre diabetes လို့သတ်မှတ်တယ်အဲ့တော့ဒီနေ့တက်ရောက်လာတဲ့လူတွေကအပရိသတ်တွေကเนาะမြို့မြို့ဖားတွေကငါဘယ်အချိန်ဒီမှာရှိလဲဆိုတာ
Bayo Nisa Sigama, or Joe Suta Jinishima, Pauchi like Bulure, Sijo Mishidil, and then the Nego to Color of Pabutia, Mushida Lubania, and then Chola to Color of Pauchibu, Dene, Lucianonine, a Jambulure. Hello, hey, Nasio, Loma Mishibu, Walu, Yetim, Yonina, Blue Lesuro, Menezoi, do you pop? They are to say, Alma Vishida. They are to say, Alma Vishida. No, Jonah, you pop that Amu, Sabi, Pale, they are losing Loma Joe, they are losing Joe. Eddie Lu, or HP1 you call it 20 good machine, 20 dog, top hollow yen, don't let a daughter mark the car polo yare, to a not as a man, aye, out machine did it. Eddie Lu, Madalin, Norma, see you do your yoga, Michibuqua, Michibuqua Lu, Jay didn't pull yare. Era machine, when I hold a Makodio ten year old, not see you do your yoga machine used to be all, go go, nya, we don't have any vane, go go, nya, we don't have a topane, show me topane, show me topane. That's why you know, see you do your yoga, sharp with you, diagnosis, see you your tamachin about the road, also don't wish it, Surao, the Boba Bido, you know, you sabbath. No? General Bjorn, Dr. Ma, Pidama Mubau, Jare Piora machines, or let down like that, Jada, Chabi Miluyabare. Go meet that is the Gawai me, no? Tong Musa, Janonero, Lunari, Vesci, Vavia, Jerome, Yenna, Tenitaka, Nitaka, Lau, Jerome, Yenna, Yang, there. So you doesn't live at the water, you check that chimney, no, meet that is the Gawai ma, no? Appears the Gabion, a paper, I'm sure that me, Gau Miluyare. That me is the Gabion, the machines will appear, I mean by your other Gau Miluyare, or General Tiri, the machine, Genoa, yeah, Mibare, Genoa, Uli, Genoa, Guidi, the water, you know, not a man is the water, you know. Milu Yabale, Siapa Biorale, or Angeli Sune Siapa Biorale, Jama Namli, who chimic of Milu Yabale. CFAM, caring for well-being.